မင်္ဂလာပါရှင်ဒီဇင်ဘာလ2ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းအောင်ရရှိထားတဲ့ဂျရုတိန်မုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူရနေပြီးတော့ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဆန်မင်္ဂလာပင်လယ်အော်တို့မှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်မြမပင်လယ်ပြင်ခန့်မှန်းချက်ကတော့မြမကန်ရန်ရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာလိုင်းနေငယ်ကနေလိုင်းအသင်တက်ရှိနေပါတယ်လိုင်းမြင့်နေရာတော့၄ပင်ရနဲ့9ပင်လောက်မြင့်တက်နေပါတယ်မိုးရွာတော်နိုင်မှုခမှန်းချက်တွေကတော့တနင်္သာရီတိုင်းနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာစစ်စိမ်ရှမ်းပြည်နယ်တောင်ပိုင်းမှာနေရာကျကျစကိုင်းတိုင်းထပ်ပိုင်းပဲခူးတိုင်းအေရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးရွာတော်နိုင်ပါတယ်။ချမ်းပြည်နယ်တဲ့တိုင်းတွေမှာတရင်တန်းတက်ဖြစ်ထွန်းနိုင်ပါတယ်ရှင်။နေပူချိန်ခမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေနေနဲ့မခွေးတိုင်းမှာ34ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်ရောရောကြီးရဲမိုးလေဝသခမှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။